သနာတော်နှစ်2546ခုနှစ်ကောဇာတဂရစ1364ခုနှစ်ဘုဒ္ဓခန္ဓာမွေဥတုမွေကာနာတပေါင်းနာပြည်ကျော်၈ရက်2003ခုနှစ်3လပိုင်းမတ်လ25ရက်နေ့နံနက်တွင်ရန်ကုန်တိုင်းရန်ကုန်မြို့မြောက်ဥက္ကလပမြို့နယ်ရှုမင်းရိတ်တာကျောင်းတိုက်ကြီးအတွင်း၌ကျေးဇူးတော်ရှင်တက်တော်ရှိရှုမင်းဆရာတော်ဘုရားကြီးအားဆရာတော်ဘုရားကြီးဤခုံတော်အနန္တကျေးဇူးအနန္တကျေးဇူးတော်အနန္တတို့ကိုကြီးမှန်း၍ဘဝဇတိန်ခန္ဓာဇတိန်ချုပ်ငြိမ်းတော်မူခဲ့သည့်လ ీల ပြည့်အနေအားဖြင့်တတိတံဃာတော်တိလတ်ရှင်တက္ကမကမများစုပေါင်း၍ပူဇော်ပွဲနောက်ကနေ့ကျေးဇူးတော်ရှင်ဆရာတော်ဘုရားကြီး၏ကိုစားရုပ်တုတော်ဖွင့်ပွဲရုပ်တုတော်အားပူဇော်ပွဲဆုံးခဲ့ပွဲဘောဇဉ်ချိုချင်ရတာအပြပြတို့ဖြင့်ဆက်ကလူတန်းပွဲထိုကုသိုလ်ရုပ်တုတော်ဖွင့်ပွဲအလူမင်္ဂလာကုသိုလ်ပြုရ၌ရုပ်တုတော်အလူရှင်ဦးထေးအောင်ဒေါက်တင်ထေးမိသားစုခုနှစ်မိုင်ခွဲမှရွှေဥမင်ရိတ်တာမြောက်ဥက္ကလပ၌ဆရာတော်ဘုရားကြီးရုပ်တုတော်နှစ်စုကိုပူဇော်ပြီးဗရမယမြို့တည်ကုန်းတော်ဘောင်ကြီးရွာဓမ္မတုခရွှေဥမင်ရိတ်တာကြီး၌ဆရာတော်ဘုရားကြီးရုပ်တုတော်တစုပူဇော်ရန်အတွက်ငွေကျပ်တသိန်းဦးအောင်မြင့်ဒေါခင်လင်းမာရီနာဒီစကုတ်မိသားစုတို့ကငွေကျပ်တသိန်းမမေရှံကျိုင်းတုံမြို့မှာငွေကျပ်တသိန်းဘုရားအမှုရှိတဲ့တန်ခါတော်အရှင်မြတ်တို့အားဆုံးဖဲ့ပွဲဘောဇဉ်ချူချင်ရတာအဖျံပြန်တို့ဆက်ကလူတန်းချင်းအပြိတ္တံတို့အားကျွေးမွေးခြင်းအစရှိသောကုသိုလ်ကောင်းမှုပြုပွဲတရဏဂုံတိနာတို့ကိုဆောက်တည်၍ဒါနတိလသမထဝိပဿနာကုသိုလ်ကောင်းမှုပြုပွဲ၌ဟောကြားအပ်သောပိဋကသုံးပုံတို့တွင်သုတ်တန္တပိဋကနိကေ၅ရပ်တို့တွင်ခௌတကနိကေထေရဗန္ဓံပန္တိအထံထာ၌လာတော်ဩဒိယထေရအပဒံကိုတန်စာဆင်း၍ဟောကြားအပ်သောအနောက်တည်ဆုံးမဲ့နောက်ဆုံးတရားတော်တည်းဗန္တရားတော်ပါလေ။ဟောစဉ်တို့ထေရပါဒံထေရပါဒံထေရီပါဒံထေရီပါဒံဆိုတာကိလေသာအနောက်တည်ဆုံးပြီးတော့နောက်ဆုံးဘဝဒီအရှင်မြတ်ကြီးကပါရမီဖြည့်ခဲ့ကုသိုလ်ကောင်းမှုတွေပြုခဲ့ဒီဝန္ဒီခန္ဓာဏိကုံချုပ်ဆုံးပြီးတော့နိဗ္ဗာန်ကိုစံဝင်ခံဤအရှင်မြတ်ကြီးရဲ့အကြောင်းပြောခဲ့တဲ့ဂါထာတွေကိုတိကုံထာလို့ထေရပါဒံထေဒီမလေးရဲ့အကြောင်းကိုတိကုံဖွဲ့ဆိုပြီးတော့လျှောက်ထားလို့ထေဒီပါဒံလို့ခေါ်ပါတယ်ဒီအနောက်တည်ဆုံးကိလေသာအနောက်တည်និဝရဏအနောက်တည်အကုသိုလ်အနောက်တည်ဆုံးတဲ့နောက်ဆုံးဘဝအကြောင်းကိုအရှင်ဩဒိယမထေရကသူ့အကြောင်းလေးကိုပြန်ပြောထားတာကိုဦးဇင်းတို့ဟောရင်းနာရင်းနဲ့ပဲဆရာတော်ဘုရားကြီးရဲ့ကျေးဇူးခုံတွေကိုအာရုံပြုကြည်ညိုကြရအောင်ဘုရားရှင်ကိုတော်မြတ်ကြီးရဲ့ခုံကျေးဇူးတရားတော်မြတ်ရဲ့ခုံကျေးဇူးတန်ခါတော်မြတ်ရဲ့ခုံကျေးဇူးဘုရားတရားတန်ခါယရဏမြတ်သုံးပါးတို့ရဲ့ဂုံကျေးဇူးတွေကိုအာယုံပြုပြီးတော့ဝိဝေကံမနုယုတ်တော်ဟံဝိဝေကံမနုယုတ်တော်ဟံနိပကောသတုဏံဝုတော်ဒါရိမိအန္တိမံဒီဟံတမ္မာတံဗုဒ္ဓသာတနိဟောဒီအရှင်ဩဒိယဆိုတဲ့မထေရမြတ်လေးကယဟန်တော်တစ်ပါးဘုရားရှင်ကိုယ်တော်မြတ်ကြီးလက်ထက်ဘုရားရှင်ကိုယ်တော်မြတ်ကြီးရှေးမောက်မှာပဲသူ့အကြောင်းကိုပြန်လျှောက်တာဘုန်းတော်ကြီးမြတ်စွာဘုရားတဲ့ဘုရားတတိတော်ဒီအရင်ဘဝဘဝဒီခဏထားဒီဘဝအနေနဲ့ပြောရရင်တော့
วิเวกมนุยุคโดหังนิปโกสัตุปังวุโดดาริมิอันติมันดีหังนามาตัมพุทธะนาตะนีนามาตัมพุทธะนาตะนีติสสังลิบะญัตติยาโกปัญชาถิ่นติติมิญเบดะရှင်တော်မြတ်ဤမတ္တမ3ပြာအဆုံးမသာသနာတော်ကြီးအတွင်း၌အဟံဘုရားတပည့်တော်သည်ဒီဟံဒီခန္ဓာကိုယ်ကြီးကိုဓာရီမိဆောင်ထားရပါ၏ဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့သာသနာမှာတပည့်တော်ဟောဒီခန္ဓာကိုယ်ကြီးဆောင်ထားရပါလေဘုရားဤမန်ဒီဟံဤခန္ဓာကိုယ်ကောင်ကြီးဟာအန်တိမန်တပည့်တော်အတွက်ကတော့နောက်ဆုံးပါပဲဘုရားလေဒီခန္ဓာကိုယ်ကြီးကနောက်ဆုံးပဲလေဒီခန္ဓာကိုယ်ကြီးကနောက်ဆုံးပါပဲဦးဇင်းတို့ဦးဇင်းတို့လောင်လုံးညီတော်များဖြစ်တဲ့ဒီเจ้าမှာရှိတဲ့သံဃာတော်အရှင်မြတ်ကြီးကဒကာဒီနဲ့လက်တွဲပြီးတော့တရားစခန်းဖွင့်ဒီထက်မှယောဂီတွေလည်းပါတာတရားအလုပ်အထုံးကြတဲ့ပုဂ္ဂိုလ်တွေဟာမိမိတို့ဒီခန္ဓာကိုယ်ကြီးကိုဆောင်ထားရတယ်ဒီခန္ဓာကိုယ်ကြီးကိုဆောင်ထားရတယ်တရားအထုတ်ရင်ဘလို့စိတ်မွေးရမှာလဲဆိုရင်ဒီခန္ဓာကိုယ်ကြီးကနောက်ဆုံးပါပဲဆိုတော့စိတ်မွေးရတယ်နိဗ္ဗာန်ကိုရစေခြင်းလို့နိဗ္ဗာန်ကိုရောက်စေခြင်းလို့နိဗ္ဗာန်ကိုမျက်မှောက်ပြုစေခြင်းလို့ပြောပြတာပါတရားတကယ်အလုပ်အထုတ်တော့မယ်ဆိုရင်ဒီခန္ဓာကိုယ်ကြီးကိုဘလို့စိတ်မွေးရမှာလဲဒါမြင့်တရားအထုတ်တဲ့ပုဂ္ဂိုလ်တွေကနောက်ဆုံးလို့မွေးတော့အမထုတ်တဲ့ပုဂ္ဂိုလ်တွေကရောနောက်ဆုံးလိုပဲမွေးရမှာပဲဒီဘဝကရောက်သွားရင်ဘယ်ရောက်လို့ရောက်မှန်းမသိဒီဘဝကရောက်သွားရင်ဘယ်ရောက်လို့ရောက်မှန်းမသိမနေ့ကပဲဦးဇင်းတို့တမန်ဒုက္ခပရမညာမှာဟောခဲ့တယ်ဒီဘဝလူဘဝမှာပေါ်လာပြီးတော့ပြန်မြုပ်ခြင်းနဲ့မြုပ်သွားတတ်တယ်ဒီလူဘဝမှာရည်တွေကနေပေါ်လာပြီးတော့ကံတွေကိုမြင်အောင်ကြည့်ပြီးကူးမြောက်ပြီးလွန်သွားရင်လည်းလွန်သွားနိုင်တယ်တဲ့ဟောသူနာသူအလုံးသောပရိသတ်တွေဟာအခုလူပြည်ဌာနလူလောကမှာပေါ်လာတာငရဲတရိษံပိဋကအတုရကေဆိုတဲ့မြုပ်နေတဲ့ဘဝကနေပြီးတော့တန္တရာရည်ရင်ကျော်မှလူဘဝရဲ့လို့ပေါ်လာတာအဲ့ဒီပေါ်လာတဲ့အခိုက်မှာပဲခေါင်းလေးထောင်ကြည့်ပြီးတော့နိဗ္ဗာန်ကိုမြင်အောင်ကြည့်ဆက်ကူးပြီးတော့မှမသွားပါဘူးဆိုရင်ခြေကုံလက်ပန်းကြပြီးတချိန်ချင်းတော့မြုပ်အောင်ပါလေတဲ့အဲ့ဒီမြုပ်သွားတဲ့အခါမှာပဂတိရည်တဲ့မြုပ်သွားရင်အသက်ရှူလို့မရတော့တယ်လို့ငရဲတရိษံပိဋ္ဌာအတူတကယ်ဖြစ်သွားရင်ကုသိုလ်အသက်ဟာရှူလို့မရတော့ဘူးတဲ့ဘလို့မှမရနိုင်တော့ဘူးတဲ့မိမိတို့မျက်စိရှိမှန်မှန်တွေ့နေတာပဲပျော်စိတ်ကလေးတွေအနီလေးတွေအမဲလေးတွေကင်းတဲ့ကလေးတွေအိမ်မြောင်လေးတွေကြက်ကလေးတွေငှက်ကလေးတွေအိုးတရိษံဖြစ်သွားတဲ့ဘဝကိုကြည့်သူတို့တဏီကုံလို့ကုသိုလ်ဘဏ္ဍာဖြစ်တယ်လဲလို့စိတ်ကူးလေးနဲ့တွေ့ကြည့်တစ်ချိန်မှဖြစ်ဖို့အကြောင်းမရှိပါဘူးမိမိတို့တွေဟာဒီလူဘဝရောက်လာပြီးမှတော့တန္တရာရည်မျက်နှာပြင်ထက်မှပေါ်လာပြီးမှတော့ပြန်အမြုပ်ခံဖို့ဆိုရင်ကိုယ်ထက်မိုက်တဲ့သူကိုယ်ထက်ဆိုးတဲ့သူကိုယ်လောက်အားတဲ့နားတဲ့သူမရှိတော့ဘူးတဲ့ဒါကြောင့်မို့တရားအလုပ်အထုတ်ကြမယ်ဆိုရင်တရားစခန်းဝင်နိုင်ရင်လည်းဝင်မဝင်နိုင်ရင်လည်းမိမိတို့အိမ်မှာနေရင်သွားရင်လာရင်လည်းအနည်းဆုံးတော့ဒီခန္ဓာကိုယ်ကြီးဟာဘာဖြစ်ရမှာလဲအဲ့ဒီစိတ်မျိုးဖြစ်မှရမှာပါဦးဇင်းတို့ကျေးဇူးတော်ရှင်ဆရာသမားဖြစ်တဲ့တတော်ရှိရှူဦးမင်းဆရာတော်ဘုရားကြီးဟာဒီဘဝဒီခန္ဓာကြီးကိုဘလို့ရေလို့သတ်မှတ်ထားတာလဲနောက်ဆုံးပဲနောက်ဆုံးပဲဒီဘဝဒီခန္ဓာဟာနောက်ဆုံးပဲအမှန်တရားတရားနာပရိသတ်အပေါင်းသူတော်ကောင်းတွေလောကသဘောနဲ့ပြောလို့ရှိရင်ထမင်းဟင်းကောင်းစားရတဲ့ပုဂ္ဂိုလ်ဟာသမီးဟင်းကောင်စားရတဲ့ပုဂ္ဂိုလ်ဟာစားလို့ကုန်ကန်နီးလီလီကောင်းလီလီနှမျောလီလီသမီးကောင်ဟင်းကောင်စားရတဲ့လူဟာကုန်ကန်နီးလီလီနှမျောလီလီပဲကျေးဇူးတော်ရှင်ဆရာတော်ဘုရားကြီးကိုအာယုံပြုကြည့်ရင်ဘဝတန်ត្រာတစ်လျှောက်လုံး
ဒီခန္ဓာကိုယ်ကိုဒီယုတ်ဒီနံကိုဒီခန္ဓာကိုယ်ကိုဒီယုတ်ဒီနံကိုအရင်တည်ပြီးတော့ဒါနလေးပြုခဲ့တယ်သီလလေးဆောက်တည်ခဲ့တယ်သမထဝိပဿနာလေးအားထုတ်ခဲ့တယ်ဝေယဝစ္စလေးဆောင်ရွက်ခဲ့တယ်ဘာကိုအရင်တည်ခဲ့ရတာလဲဒီခန္ဓာကိုယ်ဒီအရင်တည်ခဲ့ရတာတပည့်ကဘုပဲနိဗ္ဗာန်ကိုစံမြန်းဖို့အတွက်ခန္ဓာကိုယ်ကိုအရင်တည်လာတဲ့ဆရာတော်ဘုရားကြီးဟာသမင်းဟင်းစားကောင်းတောက်ကောင်းနဲ့စားနေတဲ့လူတွေလိုပဲဒီခန္ဓာကိုယ်ကြီးဟာဒီခန္ဓာကိုယ်ကြီးကိုရထားတဲ့ပုဂ္ဂိုလ်အတွက်နိဗ္ဗာန်သွားဖို့ရာအလွန်အလွန်အသုံးဝင်ပါလေဒီခန္ဓာကိုယ်ကိုအရင်ပြုပြီးတော့ပဲဒါနတွေပြုလို့ကုသိုလ်ဒါနတွေပြုလို့ဖြည့်လို့ပါရမီတွေဒါနကုသိုလ်တွေပြုဒါနပါရမီတွေဖြည့်သီလကုသိုလ်တွေစောင့်ပြီးသီလပါရမီတွေဖြည့်ဘာဝနာကုသိုလ်တွေပြုဘာဝနာပါရမီတွေဖြည့်လို့နိက္ခမပါရမီတွေဖြည့်လို့တရားနာပရိသတ်အပေါင်းသူတော်ကောင်းတို့တကယ်တမ်းကြတော့ဟောဒီခန္ဓာကိုယ်ကြီးဟာနောက်ဆုံးဆိုရင်နှမျောတတ်ပါပဲနောက်ဆုံးဆိုရင်နှမျောတတ်ပါပဲဒီမှာကကျေးဇူးတော်ရှင်ဆရာတော်ဘုရားကြီးရှေ့မောက်ခါတိုင်းလည်းဒီလိုဟောတာပဲအခုလည်းဒီလိုဟောတာပါပဲဆရာတော်ဘုရားကြီးဘဝခန္ဓာချုပ်သိမ့်ဇန်ငိမ့်နိဗ္ဗာန်စံဝင်တော်လည်းပဲဦးဇင်းတို့စိတ်ထဲမှာတော့ခုစိတ်ထဲမှာရှိနေတာပါပဲအမြဲရှိနေတာပါပဲဒါနဲ့မို့ဆရာတော်ဘုရားကြီးနှစ်သက်တဲ့တရားစကားမျိုးတွေကိုပဲဦးဇင်းတို့ပြောပြလေရှိပါတရားနာနေတဲ့ပရိသတ်အပေါင်းသူတော်ကောင်းတို့ကိုယ်ခန္ဓာကိုယ်ကြီးဒီဘာခန္ဓာလဲနောက်ဆုံးဘာခန္ဓာလဲဦးဇင်းတို့အာမရပါဘူးတကယ်ကိုပဲနောက်ဆုံးဆိုတဲ့စိတ်မွေးလိုက်စမ်းပါဒီဘဝဒီခန္ဓာဟာနောက်ဆုံးပဲဘာလို့တော့မှာလဲဘဝခန္ဓာကိုယဉ်နီးပြီးတော့ကုသိုလ်ကောင်းမှုတွေပြုခဲ့သလိုအကုသိုလ်တွေလည်းလုပ်ခဲ့မိတာပဲ။မယတ္တိဆံပိဋကအတုတကယ်များပြန်မြုပ်အောင်မယ်ဆိုဘလောက်အရှုံးကြီးရှုံးလိုက်မလဲတဲ့။ဒီခန္ဓာကိုမြင့်မြတ်တဲ့လူခန္ဓာကိုယဉ်နီးမှတော့ခန္ဓာကိုယ်ကိုအရင်တည်ပြီးတော့ဒါနသီလဘာဝနာဒါနသီလနိက္ခမကုသိုလ်တွေပြုလို့ပါရမီတွေဖြည့်လို့ဒီဘဝဟာနောက်ဆုံးကိုဖြစ်ကိုဖြစ်ရမယ်လို့စိတ်မွေးပါကျေးဇူးတော်ရှင်ဆရာတော်ဘုရားကြီးရဲ့စိတ်တခြားစိတ်တော်တွေတခြားဉာဏ်တော်တွေတခြားသီလတမာတိပညာတွေဦးဇင်းတို့ပြောမတတ်တော့မပြောတော့လည်းပဲအဲ့ဒီစိတ်ကလေးကိုတော့ပြောတတ်ပါတယ်ဆရာတော်ဘုရားကြီးဟာဒီခန္ဓာကိုယ်ကြီးကိုဘယ်လိုလို့သိထားပြီးပြီလဲနောက်ဆုံးခန္ဓာကိုယ်နဲ့ပတ်သက်ပြီးတော့တယုတရပြုပြင်တယ်လို့လဲရှိတော့ပါဘူးလက်လုတ်ခန္ဓာကိုယ်တည်းကလက်ကလေးလုတ်ကုသိုလ်ပါရမီဖြစ်ဖို့ပါဇက်တော်လေးလောက်ကုသိုလ်ပါရမီဖြစ်ဖို့မျက်လုံးတော်လေးလောက်ကုသိုလ်ပါရမီဖြစ်ဖို့အတန်တော်လေးထွက်ပြီးကုသိုလ်ပါရမီဖြစ်ဖို့တကယ်တမ်းမိမိတို့ကဆရာတော်ဘုရားကြီးရဲ့ဂုဏ်ကျေးဇူးကိုသိတယ်ယီမန်ပူဇော်တယ်ဆိုရင်အဲ့ဒီအတိုင်းလေးကိုလိုက်ပြီးတော့ပဲနေရမှာပါကိုစိတ်ကိုကိုပြန်မေးကြည့်ပါငါတို့ခန္ဓာကိုယ်ကြီးဟာနောက်ဆုံးလို့ငါတို့တွက်ပြီလားနောက်ဆုံးရောဖြစ်နိုင်ပြီလားနောက်ဆုံးရောငါတို့သိပြီလားတကယ်တမ်းဒီဘဝကဒီခန္ဓာဟာနောက်ဆုံးလို့မိမိတို့တွေ့ပြီးသဘောပေါက်ပြီးဆိုရင်မိမိတို့စိတ်မိမိတို့တဏ္ဍာမှာကိလေသာအနောက်တည်ဆုံးအောင်လို့လုပ်နေရတော့မှာကိလေသာအနောက်တည်ဆုံးအောင်လို့လုပ်နေရနိုင်မယ်နိဝရဏအနောက်တည်ဆုံးအောင်လို့လုပ်နေရနိုင်မယ်လောဘဒေါသမောဟတည်ဆုံးအောင်လို့လုပ်နေရနိုင်မယ်အဲ့ဒီအနောက်တွေဆုံးအောင်ကျင့်နေမှကိုဒီခန္ဓာကိုယ်ကဘာဖြစ်မှလဲနောက်ဆုံးမှာဘာလေးများလူချင်းနေတာလဲဆိုတဲ့လောဘဘာလေးများသဘောမကျဖြစ်နေတာလဲဆိုတဲ့ဒေါသဘာမှမတည်ပဲပေါတိပောဆနေတဲ့ဆိုတဲ့မောဟကိုကိုကိုတော်တော်ဟုတ်ပြီးထင်တဲ့မာနကိုထင်ရင်လို့ထင်နေကြတဲ့ဒိဋ္ဌိမနာလိုတာဒီနှမျောတွန့်ဒူတာဒီအဲ့ဒီကိလေသာတွေအဲ့ဒီនិဝရဏတွေအဲ့ဒီတန်ရောဇင်တွေမိမိတို့တန်တမ်းမှာမိမိတို့ကြည်လို့မြင်ရင်ဗုဒ္ဓနုတ္တိပွားတဲ့အခါမှာဦးဇင်းတို့ပြောခဲ့ပါလေမိမိလောဘဖြစ်နေလို့ရှင်လောဘဖြစ်နေတဲ့တပည့်တော်ဒီလောဘကင်းတဲ့ဘုရားရှင်ကိုယ်တော်မြတ်ကြီးကိုရှိခိုးပါ၏ဘုရားကိုလောဘဖြစ်ရင်ဗုဒ္ဓနုတ္တိပွားရဖို့အကြောင်းရင်းပါလေဒေါသဖြစ်နေရင်လည်းပဲမကြည်မနှက်နဲ့ဒေါသဖြစ်နေတဲ့တပည့်တော်သည်ဒေါသကင်းတော်မူတဲ့မြတ်စွာဘုရားအားရှိခိုးပါ၏ဗျာ။ဘာမသိညာမသိငြိမ်းမောပြီးနေလို့မောဟဖြစ်နေတဲ့တပည့်တော်သည်မောဟကင်းတော်မူတဲ့
Nya swa bhyan shin kuro myan ji a shikho ba yi bhyan. Adalo bhe gani sayaro bhyan ji ye sindu dogo yukwa dogo buzo do me so yi. Dabhido do khanna go nao song ye do mati dhe dabhido do ga nao song khanna go go son no mu dwa le shino sayaro bhyan ji a bhyan dabhido do yodhi li miya swa buzo ba yi bhyan.Lova sinid, the video do, Lova pinid, the video do, adwet, Lova gay on chin, video, Lova nyanjan yapid, Nibang with Samyan or Mude, Shadow Yanti and Shikova Ipia. Edelomio Puzo, Edelomio Puzo ye, the gay Puzo yale, yanke, Puzo de Guleve, a Jewish city. A Puzo cane, Shadow Yadimia, she beating, she the Kalam Shidobabu, Samuel Baba. She need being below.Nidda wamyong muri ne aya jina muri ne si ni mene. Awa shwe umen dandana shwe umen yekba shwe umen jangdeka. Tabi daga daga mali ha puzo gong puzo ni ha jiza. Yogwa sendu ane neda duro tu ta de duro puzo ni da ga do se go puzo ni da ga na. Duro puzo ni da ga do jin go puzo ni da ga na. Duro puzo ni da ga do ane tang go puzo ni da ga na.တကယ်ပူဇော်တဲ့ပုဂ္ဂိုလ်များကြတော့ဘုရားကိုဗုဒ္ဓပူဇာအနေနဲ့ပူဇော်လို့ရှိရင်ဘုရားရှင်ကိုယ်တော်မြတ်ကြီးကျင့်တယ်လို့လိုက်ကျင့်ပြတာလေဓမ္မကိုဓမ္မပူဇာအနေနဲ့ပူဇော်တဲ့ပုဂ္ဂိုလ်များကြတော့တရားတော်အတိုင်းနေလာတယ်တန်ခါကိုတန်ခါပူဇာအနေနဲ့ပူဇော်တဲ့ပုဂ္ဂိုလ်များကြတော့နေပဲတန်ခါတော်တွေကျင့်တဲ့အတိုင်းကျင့်နေလာတယ်ကနေ့ကျေးဇူးတော်ရှင်ဆရာတော်ဘုရားကြီးရဲ့စင်တုရုပ်ပွားတော်ကိုတွေ့ပြီးမြင်လိုက်ရတော့ဦးဇင်းတို့လက်အုပ်မချီပဲမနေနိုင်ပါဘူးကျေးဇူးရှင်မို့လို့လက်အုပ်ချီတာလဲတပိုင်းဩရုပ်ပွားစင်တုတော်ကြီးကိုဘယ်သူတွေကဘလို့ပဲထုထုဘလို့ပဲပြုတ်ပြုတ်ဘလို့ပဲလှုပ်လှုပ်ဘလို့မှမနေတော့တယ်လို့ဆရာတော်ဘုရားကြီးတတ်တော်ထင်ရှားရှိစဉ်တုန်းကလည်းပဲဒီခန္ဓာကိုယ်ကြီးကိုနောက်ဆုံးခန္ဓာကိုယ်အနေနဲ့ပဲစိတ်ထားကနှလုံးသွင်းပြီးတော့ဒီတိုင်းနေသွားတော်မူတယ်လို့ဒီလိုပဲနှလုံးသွင်းပါလေဆရာတော်ဘုရားခြေောက်ကလေးနည်းနည်းယောင်းနေပါလားဘုရားအေးယောင်းနေဆရာတော်ဘုရားခြေောက်ကလေးနည်းနည်းအယောင်ကျသွားပါပေါ့လားဘုရားဆိုအေးကျတယ်ယောင်းနေဆိုလို့လည်းမျက်နှာတော့ညှိုးတာမျိုးမရှိအယောင်ကျသွားလို့လည်းမျက်နှာတော့လန်းလာဝန်းတာတာမျိုးလည်းမရှိဘာလို့တုံးဆိုရင်ဒီခန္ဓာကိုယ်ကြီးကနောက်ဆုံးပဲတရားနာပရိသတ်အပေါင်းသူတော်ကောင်းတို့ဆရာတော်ဘုရားကြီးတို့နိဗ္ဗာန်စံဝင်ပြီးသိတဲ့အသည့်မျိုးဦးဇင်းတို့လိုက်ခေါ်လေဘလို့မှမပြည့်စုံနိုင်ပါဘူးတကယ်တမ်းကြတော့ဒီယုတ်ဒီနံဒီခန္ဓာကိုယ်ကြီးဒီကိုယ်ကောင်းကြီးဒီကိုယ်ကောင်းကြီးဟာတန်တရာရေရင်ညော့ဒီဘက်ကန်းကနေဟိုဘက်ကန်းကူးတဲ့အခါမှာဒီဘက်ကန်းကနေဟိုဘက်ကန်းကူးတဲ့အခါမှာလေကိုစီးပြီးဟိုဘက်ကိုကူးသွားရတယ်လို့လေကိုစီးပြီးတော့ကူးသွားတယ်တဏှာကြီးလော်ပြီးဖြတ်ကူးရတယ်နဏှာကြီးလော်ပြီးဖြတ်ကူးရတယ်တဘဝလော်ပြီးဖြတ်ကူးရတယ်ဆယ်ဘဝလော်ပြီးဖြတ်ကူးရတယ်ဖြတ်ကူးရတဲ့အချိန်အတိုင်းအတာတာကြွားရင်ကြွားမယ်နိဗ္ဗာန်စံဝင်သွားကြတဲ့အရှင်မြတ်ဒီဟာဒီခန္ဓာကိုယ်ကြီးကိုလိတပွဲစီးပြီးတော့ဖြတ်ကူးသွားကြရတာကြီးပဲဒီခန္ဓာကိုယ်ကြီးကိုတက်စီးပြီးတော့ခန္ဓာကိုယ်ကြီးကိုပဲဉာဏ်နဲ့လောဝရိယနဲ့လောတတိယတတိနဲ့လှော်ပြီးတော့ဒီလေးကိုလှော်သွားလို့ကိုယ်ပဲကန်းကိုရောက်သွားတယ်။ခရီးတစ်ခုသွားတဲ့ပုဂ္ဂိုလ်ကဒီဘက်ကန်းကနေကိုယ်ပဲကန်းကိုလေးစီးပြီးကူးသွား။လေးစီးပြီးကူးသွားတဲ့အခိုက်မှာဒီလေးကိုမက်မောတယ်ဆိုတာလည်းမရှိပါဘူးတွေ့တာတယ်ဆိုတာလည်းမရှိပါဘူးသဘောမကျဘူးဆိုတာလည်းမရှိပါဘူးဘာဖြစ်ယုံလေးတက်တက်လဲဆိုရင်ကိုယ်ပဲကန်းကိုရောက်ယုံလေးတက်တက်ပါပဲ။ဟိုဘကံကိုရောက်ယုံလေးတက်တက်ပါပဲ။ဘုရားယဟနာအရှင်မြတ်ဒီနိဗ္ဗာန်ကိုစံဝင်သွားတယ်ဆိုတာခန္ဓာလေကြီးကိုစီးပြီးတော့သွားကြတာပါပဲ။ခန္ဓာလေကြီးကိုမစီးဘဲနဲ့သွားတဲ့ပုဂ္ဂိုလ်ဆိုတာမရှိပါဘူးလေ။ဒီယုတ်ဒီနံခန္ဓာလေကြီးကိုပဲစီးသွားရတာပါလေ။ကျေးဇူးတော်ရှင်ဆရာတော်ဘုရားကြီးဟာဒီဝတ်ဒီခန္ဓာနောက်ဆုံးအနေနဲ့ဒီခန္ဓာကိုယ်ကြီးစီးပြီးတော့တွားတယ်တဲ့။ဟိုဘက်ကံရောက်လို့နိဗ္ဗာန်ကိုတက်တော့မယ်ဆိုတော့ဟိုဘက်ကုံးဝင်ရောက်လို့နိဗ္ဗာန်ကိုတက်တော့မယ်
ကြီးကုန်းကိုတက်တော်မယ်ဆိုတော့လေကြီးကိုထမ်းပြီးတော့သွားတဲ့သူရဲ့လို့နာကိုတေဖို့ပြီးတော့ဟိုဘက်ပို့ပြီးတဲ့လေကြီးနာကိုတေဖို့ပြီးတော့ဟိုဘက်ပို့ပြီးတဲ့လေကြီးနာကိုတေဖို့ပြီးတော့နိဗ္ဗာန်ရောက်အောင်ပို့ပြီးတဲ့ခန္ဓာကိုယ်ကြီးခန္ဓာကိုယ်ကြီးလို့ဘယ်သူမှဟိုဘက်ကုန်းကိုတက်တဲ့အခါလေကြီးကိုထမ်းပြီးတော့မတော်ပါဘူးတဲ့ အဓုမနဲ့ခန္ဓာကိုယ်ကြီးကိုထမ်းပြီးတော့နိဗ္ဗာန်ကိုမဝင်ပါဘူးတဲ့ဒါကိုမိမိတို့သဘောပေါက်အောင်လို့ခဏရုပ်ထုစင်တုတော်ကြီးကိုဘာအနေနဲ့ခြံထားခဲ့တာလဲခန္ဓာကိုယ်လေခွက်ကြီးအတိုင်းခြံထားခဲ့တာပါယုတ်တုတော်ကိုကြီးညိုယုံကိုးခွေယုံနဲ့မပြီးပါဘူးစင်တုတော်ကိုကြီးညိုယုံကိုးခွေယုံနဲ့မပြီးပါဘူးအော်တို့ကျေးဇူးတော်ရှင်ဆရာတော်ဘုရားကြီးဟာ ဘုရားရှင်ကိုရောင်မြတ်ကြီးတို့လည်းနိဗ္ဗာန်စံဝင်သွားခန္ဓာကိုယ်ဆင်းတူပါဖြစ်ခဲ့တာလေခြံထားခဲ့တာလေတို့တတိယဆရာတော်ဘုရားကြီးဟာလည်းပဲဘုရားယဟန္တာတွေလိုပဲနိဗ္ဗာန်ကြီးဘုံကိုစံဝင်သွားရုပ်ထုဆင်းတူတော်ကြီးကိုခြံထားခဲ့တာပါပဲပဂတိခန္ဓာကိုယ်ကိုအများထုံးစံအနေနဲ့ဘုရားရှင်ကိုရောင်မြတ်ကြီးတို့လိုပဲအဂိဇာပနပူဇော်ရလို့သာပူဇော်လိုက်ရတယ် တကယ်တမ်းကျတော့ဆရာတော်ဘုရားကြီးမိမ့်ငယ်ဂျင်နာကဟေးဟောဒီခန္ဓာကိုယ်ကြီးကိုတို့စီးပြီးတော့နိဗ္ဗာန်ကိုစံဝင်သွားပြီဒီခန္ဓာကိုယ်ကြီးကိုနိဗ္ဗာန်နဲ့ယူသွားလို့မရဘူးဒီလေးကိုကုန်းကိုထမ်းတက်စရာမလိုသလိုဒီခန္ဓာကိုယ်ကြီးကိုလည်းနိဗ္ဗာန်ဝင်စံတဲ့အခါယူသွားလို့မရဘူးတဲ့အဲ့ဒါကိုသဘောပေါက်စေခြင်းလို့ယုတ်တုတော်ကိုထုဖို့ခွင့်ပြုတဲ့သဘောပါပဲ ဘုရားနာပရိသတ်အပေါင်းသူတော်ကောင်းတို့ဉာဏ်နာလေးနဲ့အာယုံပြုတ်စေခြင်းပါလေသဘောပေါက်စေခြင်းပါလေမိမိတို့ယုတ်တုတော်ကိုပူဇော်တယ်ဆိုတာတရားတသက်နဲ့ပူဇော်တာမျိုးတော့ဦးဇင်းတို့အားမပြီးလို့ပါဘူးတရားနဲ့လည်းပူဇော်စေခြင်းပါလေဉာဏ်ပညာနဲ့လည်းပူဇော်စေခြင်းပါလေဆရာတော်ဘုရားကြီးရဲ့စင်တုတော်ရုပ်ွားတော်ကိုတွေ့တိုင်းတွေ့တိုင်းဩဆရာတော်ဘုရားကြီးကကြည်စမ်း တို့ဘုံမှာမေတ္တာတွေဘလောက်ကြီးတယ်လဲတို့ဘုံမှာကရုဏာတွေဘလောက်ကြီးတယ်လဲတို့ဘုံမှာစေတနာတွေဘလောက်ထားတယ်လဲကြီးစမ်းနောက်ဆုံးတို့ကိုဟိမင်းတို့ရနေတဲ့ခန္ဓာကိုယ်ကြီးဟာလေးနောက်ဆုံးဒီခန္ဓာကိုယ်ကြီးလက်ထားခဲ့ရမှာတို့တတွေလည်းပဲဒီလိုပဲဘုရားယဟန္တာတွေလိုပဲခန္ဓာကိုယ်ကြီးကိုစွန့်ငယ်ပြီးတော့ဒူလဲသွားရတယ်လို့ဒီယုတ်ထုစင်တုတော်ကိုလည်းစွန့်ထားခဲ့ရတယ်နားလည်စေ
ยกว่าโลกูจีนูจันเลยก้าวหน้าไปไหมปัญญาปัญญ์ปูก้าวมาเลยปัญญาญาณปาองลูกเซนุเบียวปีถามวิวิกามนุยกดอกันนิบกอสาตุบังวุดดอวิวิกามนุยกดอกันนิบกอสาตุบังวุดดอดาริมิอันติมันดีหังตัมมาตัมพุทธะตาตนีตัมมาตัมพุทธะตาตนีသစ္စာလေးပါးမြတ်တရားကိုပိုင်းခြားထင်ထင်သိမြင်ပြတတ်ဘုရားရှင်ကိုယ်တော်မြတ်ကြီးဤတတ္တမသုံးပါးအဆုံးအမသာသနာတော်မြတ်ကြီးအတွင်း၌ဂေါတမဘုရားရှင်ကိုယ်တော်မြတ်ကြီးသာသနာတော်အဟံဥတ္တယလို့အမည်ရတဲ့ငါထေရီဒီဟံဟောဒီခန္ဓာကိုယ်ကြီးကိုဓာရီမိအခုဆောင်ထားရပါလေဘုရားလေတပည့်တော်အခုပရိနိဗ္ဗာန်မဆန်ခင်ဒီခန္ဓာကိုယ်ကြီးဆောင်ထားပါတယ်ဗျာတဲ့ဣမံဒီဟံဒီခန္ဓာကိုယ်ကြီးကလည်းပဲအန္တိမံနောက်ဆုံးပါပဲဗျာအရှင်ဥတ္တရမထေရကဒီခန္ဓာကိုယ်ကြီးဟာနောက်ဆုံးပါလို့သိတယ်သိလို့လည်းပဲနောက်ဆုံးခန္ဓာကိုယ်ဖြစ်သွားတာပါပဲသိလို့လည်းပဲနောက်ဆုံးခန္ဓာကိုယ်ဖြစ်သွားတယ်ယဟန္တာဖြစ်သွားတယ်အရှင်မြတ်ကဒီခန္ဓာကိုဆောင်ထားခဲ့ရတာဘဝတန်တရာတစ်လျှောက်လုံးပါဗျာတဲ့တပည့်တော်လေးတဲ့ဟိုလုံလေးဝိဇ္ဇာ94ကဘာအခါတုန်းကတပည့်တော်လုံလေးဝိဇ္ဇာဟို94ကဘာအခါတုန်းကစန္ဒဘာသာဆိုတဲ့မြစ်ဟောဒီအိန္ဒိယနိုင်ငံမှာပဲစန္ဒဘာသာဆိုတဲ့မြစ်ရှိပါတယ်ဗျာတဲ့တပည့်တော်အဲ့ဒီမြစ်ထဲမှာငရဲတရိစံပိတ္တအတုရကေအပင်လေးပုံမှာကြောက်ရောက်နေတဲ့တတဝါတစ်ကောင်ဖြစ်နေပါတယ်ဗျာ။အဲ့ဒီအချိန်မှာဘုရားရှင်ကိုတော်မြတ်ကြီးက
Korama Piyashin Kurama Yanjito Mahopahu Shishi Piyashin Kurama Yanjito Suva Sanna Bhaga Miku Divakane Hupa Kuvu Kuro Mulure Sanna Divakama Najapare Piyashin Piyashin Kurama Yanjito Miri Bhongkan Naman Takho Jiro Mure Piyashin Kurama Yanjito Divakangani Hupa Kango Balove Kuku Kulu Anong Yapare Piyashin Doba Doleve Kansama Yabido Kubu Yam Mione Amu Yago Davido Twilendo Davido Bwagane Polai Badevya Odiya Matiga Edi Dunga Babchikera Neso Mijo Babchikera Mijo Chikera Piyashin Kurom Yajido Diva Gangani Hoba Ganku Lulu Libo Zambinya Dagune Mishu Mubiamla Yibingo Shiji in Shamala Chaitalu Yana Bame Doba Doleve Medan Jima Romude, Gruna Jima Romude, Yamjena Jima Romude, Piyashin Kurama Yanjiroga, Mikanama, Yanai Dane, Taviro Tile Babi Piyan, Oh, Doko Kudu Bibu, Doko Kudu Bibu, Adigan Paramidi, Pugere Kudu Parami Pado Neve, Amada Kugujong, Mijong Tuapshin, Taviroha, Tarisam Shinid, Taviroha, Adi Diani La Biro. Piyashin Kurama Yanjiye Shima Bwagane Polai Bane Piyan Bono Jimya Swa Piyan Dabhido Ye Chokong Chakko Dek Dharintung No Mubha Piyan Dabhido Bono Jimya Swa Piyan Go Hubek Go Yau Pupi Bame Piyan So Pupi Ke Bari Diyana Preta Bong Turo Gong Lu Nau Songpo Wan Nau Songka Na Go Song No Mubha Me Ashin Odiya Mathe Yahana Ashin Yaha Bawan Nandara Tu ati daya ni sawwene achenga sabyo baale. Aye ye nunga dilu ati de shigebo lok lo ne baale. Pongno ji miya swabhya hoba gango kumyok chene soye Davido ye jokong chako te darintong no muba bhya. Davido divya ganga ni hoba gango pokwi bhame bhya. Eti ati de wendwa la. Piyashin Kurama Yanjiga Nichong Ye Jangung Thakwa Thet Dharintong Thakwa Kwe Phwe Dharintong Nere Akhama Mijong A Lita Phwe Hupa Gangu Kupi Rinde Piyashin Kurama Yanjiga Hupa Gang Yau Biro Gongro Phwe Thet Thwaro Mijong A Adali Moji Yume Chilu Yano Mijong Mayin Gongmo Lai Dwa Ye Thongsa Shiva Gure Yima Biyo Nere Dattawa Liha Yima Ven Niyama Ne Tayana Prita Bangtura Gongro Udiya Mathe Alangro Bawa Girega Lita Phwe Mijong Bawa Ga Kubi Gira Oh Diva Ganga Hova Gang Ku Aung Mijong Lo Khode Dikhana Go Li Jiha Palaupe Kunyi Kunyi Nao Songno Nyithe Chongne Mawe Nigaya Me Gongmo Go Tem Maya Bala Lo Edi Ma Girega Nyama Poke Ula Poke La Poke De Tayana Prita Abong Tura Gongro Mimidu Dadwiti Ati Li Pobube Yeji Vare Nyan Li Pobube Yeji Vare Tavapam Sujje Mare Nanle Sujje Mare Ahitri Samphyatdo Leve Badami Dakham Pagere Pukku Mya Jaro Phyashin Kuro Mya Ji Mimi Khana Gogo Ayimpyu Biro Hova Gango Pupi Naya Dhadi Puriye Neiman Yaupo Adwe Thaupan Phyatwari Viveka Manu Yodokha Nipakosa Tuttan Vudra Dharimi Antimandiham Namatam Vodha Nadani Phyashin Kurama Yanjiye Dhadana Dhamma Daviro Ye Khwati Khanda Gokaro Nausongma Vephyari Daviro Pyoluta Pyorava Phyam Mijangbawa Khanda Gokaronga Neve Gangwo Madat Nangde Nausongma Vephyari Nausongye Maduva Vupyare Akku Divawa Dikhanda Garo Neibango Samwe Nome Pyadabhido Neibango Samya Nome Pyadabhido De Adwetto Dikugong Dikhanda Jigaro Nausongma Vephyari Balu Nausong Piyada Le Soye Gilita Anaudi Songdwa Lubabhya Gilita Anaudi Songdwa Lubabhya Nivarana Anaudi Songdwa Lubabhya Lava Dhoda Mohari Akuduri Songdwa Lubabhya Dayana Prita Abang Durangang Lu Kukhanan Kujiku Nausong Khanan Kulu Singmui
ยังนับเพียงจูซาในบางสังเวนายองจูซาเอ็งโลจูซาไม่ปกกูฮันนอกสงขานากูพิชิญีนอกดีสงบุยจีบาเนนอกดีสงบุโซยงกุศิกลีนอกนิดละจีนิดละกุศิกลีนอกนิดละจีนิดละดาลีโรจีอามาบ่เจตุรရှင်เสียတော်พระญาติไม่เหงาก็เลยด่าบาเวกุสิกฤกูจี้ดิตริชิมาสิกวยตริลิผิดนิบาสิกวยกุสิกฤกูจี้ดิกุเล็กๆเลุลุฉลอกๆเลุลุบาลีเวผิดนินี่กุสิกฤกูจี้ดิบาลีจี้ไคน่ะเลนโลเมยเสียတော်พระญาติจี้ไคเนี่ยนีนาไนตยะฤก็တော့อะมายจี้บาเวกะนี่ฮ้อเดเตียนเนี่ยเปียวยกุสิกฤกูอนอกดิฉิล่ะไม่ฉิล่ะจี้ไคน่ะเวနောက်တွေရှိနေသမျှနောက်ဆုံးခန္ဓာကိုမဖြစ်နိုင်နောက်ဆုံးခန္ဓာကိုမဖြစ်နိုင်သမျှနိဗ္ဗာန်မရောက်နိုင်ဘူးတဲ့ကိုယ်စိတ်ကလေးကိုကိုယ်ပြန်ကြည့်ပါယခုဟောသူနာသူအာလုံးသောပရိသတ်တွေဆရာတော်ဘုရားကြီးရဲ့ဆုံးမဩဝါဒအတိုင်းကိုယ်စိတ်ကလေးကိုပြန်ကြည့်ပါဒါနာတွေပြုရင်လည်းကိုယ်စိတ်ကလေးကိုပြန်ကြည့်ပါသီလတွေစောင့်တည်ရင်လည်းကိုယ်စိတ်ကလေးကိုပြန်ကြည့်ပါသမထအာထုဝိပဿနာအလုံးလုံးရင်လည်းကိုယ်စိတ်ကလေးကိုပြန်ကြည့်ပါငါစိတ်မှာအနောက်တွေရှိနေသလားအနောက်တွေဆုံးနေသလားအနောက်တွေဆုံးအောင်ရောလုံနိုင်ရလားလို့ပြန်ကြည့်ပါ။နားလေစီခြင်းမတည်းသဘောပုတ်စီခြင်းမတည်းတရားဆိုတာဟိုလိုဒီလိုအထုရတာမဟုတ်ပါဘူး။ဆရာတော်ဘုရားကြီးမိတ်နာပဲကိုယ်စိတ်ကိုကြည့်။ငါစိတ်မှာအနောက်တွေဆုံးနေရလားငါစိတ်မှာအနောက်တွေမဆုံးသမျှငါအာထုတဲ့အလုံးမပြီးသေးဘူး။ငါစိတ်မှာအနောက်တွေမကြည်သေးတည်းမဆုံးသေးတည်းငါအာထုတာမပြီးသေးအချိန်မရွေးအလုံးမရွေးနေရာမရွေးအမှုရာမရွေးကိုယ်စိတ်မှာအနောက်တွေမရှိအောင်မလုပ်ရမှာ ਨੇ အားကိုထုတ်ပြနေရမှာအနောက်တွေဆုံးနေရင်တခြားအာထုနည်းမရှိပါဘူးကိုယ်စိတ်ကလေးကြည်အောင်နေတာပဲရှိပါလေစောစောကပဲဆရာတော်ဘုရားကြီးမိတ်သွားတယ်ဒီဒါနလည်းမပင်ရပါဘူးလူကမှာပဲသီလကုသိုလ်လည်းမပင်ရဘူးပြုကမှာပြည့်သမထဝိပဿနာကုသိုလ်ရဲ့မပင်ညာရှင်ကိုတော်မြတ်ကြည်အာဝေယဝစ္စကုသိုလ်မလုပ်လိုက်ဘူးလားလုပ်လိုက်လားဝေယဝစ္စကုသိုလ်လုပ်တဲ့အခိုက်မှာနောက်နေတာတွေပါဖြစ်တဲ့ဆုံးဖို့မိချောင်းမိချောင်းမိချောင်းတော်မှမိချောင်းတော်မှဝေယဝစ္စလုပ်ပါသေးတယ်ဆိုရင်မိမိတို့ကလူကြောင်းကြောင်းကံဇယဘုရားရိတ်တရားရိတ်ဒီမှာဝေယဝစ္စလုပ်ကိုလုပ်ရမှာပဲတဲ့လုပ်ကိုလုပ်ရမှာပဲတဲ့ဒါနဲ့မိမိတို့ခန္ဓာကိုယ်ကြီးကိုအရင်အနည်းတည်ပြီးတော့ဝေယဝစ္စလုပ်ရင်းနဲ့လည်းပဲကိုယ်စိတ်ကလေးကိုဘာဖြစ်ရမှာလဲအနောက်ပြီးဆုံးအောင်ဆရာတော်ဘုရားကြီးမိတ်ခဲ့တာကိုပေါ့ပေါ့တန်တန်မတွက်ပါနဲ့ကိုယ်စိတ်ကိုကြည့်တယ်မမိတ်ဘူးလားမိတ်လားကိုယ်စိတ်ကလေးကိုကြည့်တတိလေးနဲ့ကြည့်ကိုယ်စိတ်ကလေးကိုကြည့်တတိလေးနဲ့ကြည့်ဉာဏ်လေးပါပါစေဆိုတော့ဘာဆုံးဖို့လဲဆိုရင်မိမိစိတ်မှာအနောက်တွေဆုံးဖို့အခုထိမိမိတို့အနောက်တွေမဆုံးသေးဘူးဆိုရင်တော့ဆရာတော်ဘုရားကြီးရဲ့အလိုကြမနေနိုင်သေးတာအပီးအနောက်တွေမဆုံးတော့ငါတခဏလေးတော့ဆုံးအောင်မကျင့်နိုင်ဘူးလားကျင့်နိုင်လားကျင့်ကိုကျင့်ရမှာပါတလန့်တိုင်းရင်တလန့်ဆယ်ရက်တိုင်းရင်ဆယ်ရက်တစ်ရက်တိုင်းရင်တစ်ရက်အခုတရားနာနေတုန်းပဲဖြစ်ဖြစ်မိမိတို့တွေသည်မိမိတို့စိတ်မှအနောက်တွေဆုံးအောင်ကျင့်ကိုကျင့်ရမှာပါလေတရားအထုတ်ပဲဆိုတာအနောက်တွေဆုံးအောင်ပါဝိဝေကမနုယုတ်တော်ဟံမန္တိဘုန်းတော်ကြီးမြတ်စွာဘုရားတပည့်တော်သည်မိချောင်းဖြစ်တဲ့ဘဝကလေးကအိုးကြည်စမ်းမှာမိချောင်းဆိုတဲ့ခန္ဓာကိုယ်ကြီးရေထဲနေတဲ့ခန္ဓာကိုယ်ကရေထဲပဲနေခဲ့ရတယ်။ဘုရားရှင်ကိုတော်မြတ်ကြီးနောက်တကောက်ကောက်ကုန်းမော်တက်လိုက်လို့မဖြစ်သလိုဘဝတိုင်းဘဝတိုင်းဖြစ်ခဲ့တဲ့ခန္ဓာတွေဖြစ်ခဲ့တဲ့ခန္ဓာတွေကဘဝတိုင်းဘဝတိုင်းစွန့်ခဲ့ရပါပြီ။အရင်တုန်းကလည်းဘဝဒီခန္ဓာကိုယ်ကောင်းကြီးစွန့်ခဲ့ရတာမိချောင်းဖြစ်လဲစွန့်ခဲ့ရတယ်လူဖြစ်လဲစွန့်ခဲ့ရတယ်နတ်ဖြစ်လဲစွန့်ခဲ့ရတယ်ဒါပေမဲ့နိဗ္ဗာန်ဘာလို့စွန့်ရတာနဲ့မစံဝင်တာလဲဆိုရင်အဲ့ဒီခန္ဓာကိုယ်တွေကိုတပည့်တော်တို့ကနောက်ဆုံးရေလို့မမြင်လို့ပါဗျာမသိလို့ပါဗျာတကယ်တမ်းကျတော့ဒီခန္ဓာကိုယ်ကောင်ကြီးကိုသာနောက်ဆုံးရေလို့တပည့်တော်စွန့်ခဲ့သည်ရှိတော့စွန့်နိုင်ခဲ့သည်ရှိတော့အခုဘဝမျိုးအစိုးကြီးကလေးကနိဗ္ဗာန်ရောက်ပါတယ်ဗျာဝိဝေကမနုယုတ်တော်ခံနိပကောသပုတ္တံဝုတ္တော
Aham Panyadri Dodi, we can, we gago, and New York, Atuni, Bawarengo, and Kanadi Yage Badevia. Piacin Kuromia Jigo, Kanago, a Yimpu, we are what's up, Buddha, we are what's up, look at Yade Kudu Kanjang. Such a remaining a legion. The Jamin Chidanga, a Jim Dongzejo. Napshita Bawa Bonga, Yitwalu, Maya, Nayet Risa, Pita, Aduke, the Jima Majaba, Piade, Pikanago, Mijong Kanago, Yimpu, Biro, Buddha, we are what's up, look at Lugapia. The Biro Mashule machine, William Machine, Yizilzale, Machido, Neve, the Biro Kanago, Jigo, Piashin Kuromiaji, Adon Puluya, Pu Biro, and so Biro, Sun Lu Dangere, Dana, Kuduka, Shenya. Such a William Pikedaga, Legion. ตะจามิဖြစ်ခဲ့တာကဘုံဆက်6တိတ်နှစ်ဖြစ်ခဲ့တဲ့အချိန်မြမဖြစ်တဲ့ခဲ့တဲ့အချိန်ကတော့မကြီးမတွက်နိုင်ပါပဲဗျာတဲ့ဘပြီးတော့ငရဲ Kilita and not be Masundi the Mia, the Vido, Nandana, Bimana, Lepia. Tanyango, the Vidoga, Eddie, Pide, a Chinga, Sabido, we can go, I took my Lepia. I am Payan the Vido, the we can, we can go, a New York dog, I took Bali. We can so that don't mash Bali. Kaya, we can. Sit down, we can. Ubidi, we can do Shiba. Kaya we wake up so that a bomb upon it needs you need it so you kaya we come yahoo. Then the agent she did make sweet she did new she did say she did the beach she did. Then you have to get a camera go with Dubama go salu pide go bama do salu pide. Dubama go dualu pide go bama do dualu pide. Eddie a bomb upon many and kaya we come yahoo. Kaya we wake up, mini de boku, a drakilita, and not the kind of women of ya. Kana we wake up, mini de boku, a drakilita, and not the wind, not sumba wapchid, yahanda, pipu soda, Malueva wood. Diana Brida, bong duro gondo, Odia, Matimia, Jimbo, Jimmy, we wake up, I told it. Kaya we wake up, I told this soda, a poor mina, machito. A bomb upon it, the he, the ha, nida, machido, would it? A bomb upon him, a dujin, a bomb upon him, a biogin, a bomb upon him, a dojin, a bomb upon him, a sajin. The Yajik that the Yasakan went out of my Dunema, the wine sajin. Dunema, a nigger be tangin. Dunema, the cannon, nijin. Hello, Bungu, you have Paluma, Gilida, and not be Masomene, Gilida, and not be do you may do need on my papia. Nanay Zijin Made, the Bob of Zijin Made. Who me jong Bawanga, Bolade, Adinian, the Balog Jizum Yandale? Mimi Duga, Luba. Nada Nanele, Sony Bade, the Yadamari, Najani Yabade, the Adidi will come with you like Bane. We wake up, we wake up, and look good, and New York door, Atomi Bade, Gaya, we wake up, shown the day. Gaya, we wake up, a bong pogo, shown Gaya, we wake up, Chitapo. Kaya we wake up with the video to Ato Balevia. Sit down, we wake up with the video to Ato Balevia. Sit down, we wake up so that Mimi, Satema, Loba, Abu Lady, a sugar lady, a nug lady, a nick lady, a bomb makana. Mimi, Satema, Kamesana, Niwadana, Yamada, Niwadana, Tinamita, Niwadana, Odessa, Gugosa, Niwadana. We see Gaza, Niwadana, so that lady, a wimakana. O Duro Gondo. Me jumbo waga, a ti yangede, odia mati along. Napshito leve, deya atu david. Jamapito le, deya atu david. Lupshito le, deya atu david. Balu atu the lenso ye, a pogo shong. We weaken a pogo shong a bongo qua singing yawe. Bawana neja bama bapi. Bagadi a bongo pogo de quavare shong mali. Gilida abong pogule quavare shamare. The young unto the bugu the begiri abong pogule bagine, quaya, shamya.
Begeri abang pok kawbi tayok ten ni dek kan ni pay, aji ni lu lebe taya atuk dek makawa. Begeri abang pok gule kaw, aji jira lah. Begeri abang pok te, mimi seima abang ni jaki li tahu balu gule kaw. Taya na berita abang tu dorong lu, ku seima ah aswa masih busui. Panen tu dene soi, mesti sandam sandam mung ni lu sih, curan ni kain xiao ya yang kau nak. ฉะนั้นกลิ่นมันนั้นโลชิ่งต้องวิริไกบิโดช่องญาณนี้ก้องหนอเอ็นตะโลเวมิมิโดสัยหามิมิโดสัยหาตันทาวริยะตติตมะริปัญญาตุรังก้องฎัตติอามะก้องกุโซยิงจูดันตะเผ่ผิดเดอายุงโกตะนาเนซวยจาเนต้องวิตะเผ่ผิดเดต้องอายุงโกตะนาเนซวยจาเน กูรู้จินานี้มาตะยากูเมญญินานี้มาตะยากูตุจินานี้มาตะยาโซบิ๊ดอไอ้ที่อายุงนี่กูกุสิกกูตีตีตั่นน่ะไม่ยัดနိုင်เนี่ยปกโกตติวริยะญาณอาเนเนี่ยปกโกนี่ก็บาลั่นๆซวยနေตาเลยส่วนอายุดานี้มาตะยาทีเนี่ยโหลูนี้มาตะยาทีเนี่ยโหหานี้มายามาตะยาทีเนี่ยดิโลนี้ชู่มาตะยาทีเนี่ยสุดาตะยาหุ่ฉินหุบบาลิเมดาใบเมกุสิกกะรีกูไม่ยัดနိုင်รูปอ่ะ တကယ်တော့ကိုယ်စိတ်ကတတိလေးရှိနေပြီကိုယ်စိတ်ကဝိရိယလေးရှိနေပြီကိုယ်စိတ်ကအသိဉာဏ်ပညာလေးရှိနေပြီကိုယ်စိတ်ကကိုယ်ချက်တော့ကိုယ်ရပ်နိုင်ပြီဆိုရင်တောင်းဝေးဆိုတာမလို့တော့ပါဘူးကြိုးတန်းဆိုတာလည်းမလို့တော့ပါဘူးတမထဆိုတာကအာကောင်းမုံတံမဖြစ်သေးလို့အာယုံကိုခယူဆိုင်ရပါလေဝိပဿနာဆိုတာကကိုယ့်ချေကိုယ့်လက်ပေါ်ရပ်လို့ရပြီဖြစ်တဲ့အတွက် ကိုယ်တတိကိုယ်ဝိရိယကိုယ်ပညာပေါ်ရပ်လို့ရပြီဖြစ်တဲ့အတွက်ဒီစိတ်ဟာအာယုံကိုဂယုစိုက်เสียမလို့တော့ပါဘူးတဲ့ကိုယ်စိတ်မှာတတိဖြစ်ဖို့အရေးကြီးပါတယ်ကိုယ်စိတ်မှာဝိရိယဖြစ်ဖို့အရေးကြီးပါတယ်ကိုယ်စိတ်မှာပညာဖြစ်ဖို့အရေးကြီးပါတယ်ဝိဝေကမနုယုတ်တော့ဟန်နိဘကောစသုတံဟုတော် อหังพะยาตะบี้ดอติวิเวกังกายวิเวกะโหละอนุยุคดออัธุบาเดพะยาวิเวกังสิทธะวิเวกะโหละอนุยุคดออัธุบาเดพะยาอะบองอะพอเก็งสิทธิ์อองณีดากายวิเวกะกิเลสตานิวรณะดิเก็งอองณีดาดิสิทธะวิเวกะโอตุรอก้องโนจิอะบองอะพอชีโลชิงตะเก็งนอกบาเด กูทายเงินโลทายโลไม่อยากอานาเนียะได้กูตั้วเงินโลตั้วโลไม่อยากอานาเนียะได้กูเล้เงินโลเล้โลไม่อยากอานาเนียะได้บดุจองอป้องอพอจองปกติอป้องอพอชื่อเลยเนียะถ่ายะเป็นมั้นบาเดเนียะถ่ายะชุบบาเดเนียะถ่ายะนอกบาเดปกติอป้องอพอดิกูแม่หนีตะเหมะน้องหนีดามะซ้องดอกูเด้น้องหนีดามะซ้องตะเหมะยะหันดาไม่ผิดพูเด้ โอเตยานะปริตตอปองตุรโกงโนมิมิสิกกะลีมาโลภะลีผิดเนียดาสิกกะลีนอกละบาเดมิมิสิกกะลีมาโดธะลีผิดเนียดาสิกกะลีนอกละบาเดมิมิสิกกะลีมาโมหะผิดเนียดาสิกกะลีนอกละบาเดกุสิกกะลีมาเอริอนอกดิชีเนียดามะซงเตยตะเหมะตอดะบันตะกะตะกะอนาคายะหันดาไม่ผิดไหนมูเดกะนี่ฮ้อปิเดเตยานะเปียวหิงเตยานะอัธุฏฐะบาเนลุเมยหิง กุสิกกูน้อมอ่องลุบไปได้ปกติอภอดิกูแลช่องไล่ดอกุสิกกูน้อมอ่องลุบตัดได้กิเลสอภอดิกูแลช่องไล่ดอตะชู่ตะชู่ก็ปกติอภอกูช่องเนี่ยตะหยอกแท้ตะคันเนี่ยณีเลยกิเลสอภอเนี่ยจะเปียวณีเลยไอ้หลูမျိုးดิหันเตยอัธุฏฐะไม่ขอบาวตะเกณฑ์นั้นอดิกังก็ดอกปกติอภอแลช่องกิเลสอภอแลช่อง วิเวกังอภอโกช่องอป้องโกควาสิทธิ์ญญญาเววาวนานัยยะตมาบัคโกตมถะภาวนาปวาจินปวาวิปัตตนาปวาจินปวาตมถะสิทธิ์เนณีจินณีวิปัตตนาสิทธิ์เนณีจินณีเอลุณีณีเดปกุญญาติวิเวกังเนณีเดลุขอบาเดกายวิเวกังเนณีเดลุขอเดสิทธะวิเวกังเนณีเดลุขอเดวิเวกังกะตงมาบา กายวิเวกะเนี่ยณีเดสิทธะวิเวกะเนี่ยณีเดอุปฏิวิเวกะเนี่ยณีเดอุปฏิวิเวกะเนี่ยณีเดอุปฏิวิเวกะเนี่ยณีเดสรังค์อุปฏิสรังค์ยุ่งเนี่ยนำมาเว้ยที่ยุคดีนั้นดีขณะกูจี้กินสิทธิ์อ่องณีดาโกอุปฏิวิเวกะนั้นแหละอ่องเปียวหิงมิมิโตสิทธิ์กะเลกะนิพพานอายุญ่่หม่องปิ่วปิ๊ดนิพพานโกมีณีติณีเดพลัตตมะบัณฑ์เนี่ยဝင်ซ้านณีเดสรังค์ไม่ใหญ่เอวล่ะใหญ่เอล่ะ ไม่จีอูล่ะจีล่ะใช่อนาคตดิซ้องณีบาเด้
ဘာနောက်ဒီဆုံးနေတာနဲ့နိဗ္ဗာန်မှာရုပ်ဆိုတဲ့ဥပတိမရှိဘူးနံဆိုတဲ့ဥပတိမရှိဘူးယုံနံဘာဖြစ်လဲချုပ်ငင်းနေတယ်။တရားနာပရိသတ်အပေါင်းသူတော်ကောင်းတို့ပဂတိအဖို့ကိုလည်းရှောင်ကိလေသာအပေါင်းကိုလည်းခွာနောက်ဆုံးဒီယုတ်ဒီနံဆိုတဲ့လေကြီးကိုလည်းဘာလို့ခေရမှာလဲထားခေရမှာပဲအဲ့ဒီအတိလေးပေါ်စီခြင်းလို့ပြောနာမှာဝိဝေကမနုယုတ်တော်ဟံ ဝိဝေကမနုယုတ်တော်ခံနိဗ္ဗကောစဒုတံဟုတော်နိဗ္ဗကောစယဉ်ကျက်တဲ့ဉာဏ်နဲ့တပြည့်တော်ရှိပါတယ်ဗျာဝိဝေကအလုတ်တွေကိုအားထုတ်မှတော့ယဉ်ကျက်တဲ့ဉာဏ်ရှိပြီပေါ့ယဉ်ကျက်တဲ့ဉာဏ်ရှိမှတော့ဝိဝေကအလုတ်တွေကိုအားထုတ်ပြီပေါ့ဉာဏ်နုတဲ့ပုဂ္ဂိုလ်တွေကကလေးအွယ်လူမမေတွေကအဖို့မင်းနာကလေးအွယ်လူမမေဉာဏ်နုတဲ့ပုဂ္ဂိုလ်တွေကကစားစရာမက်တာ တကယ်လို့ဉာဏ်ရင်းကြံသွားတဲ့လူကြီးကြတော့ကိုယ်ချီကိုယ်လက်ကိုယ်လုပ်ပြီးကိုယ့်ဟာကိုယ်ရက်နိုင်သွားရင်အဖို့လဲမလို့တော့ပါဘူးကစားစရာလဲမမက်တော့ပါဘူးအဲ့ဒီလိုပဲရင်းကျက်တဲ့ဉာဏ်ဆိုတာကတကယ်ဉာဏ်ရှိလာလို့ရှိရင်ပဂတိအဖို့ကိုလည်းမဖြစ်လို့တာပေါင်းနေရတယ်လွန်လွန်ကဲကဲဆိုတာမျိုးကိလေသာတွေမဖြစ်တော့ဘူးလောကသဘောမို့လို့လူတွေနဲ့နေတဲ့ဈာတဲ့မှာနေလို့လူတွေနဲ့နေနေ
ဒီနေ့မှာမတည်ဘူးဘယ်သူနဲ့မှအဆင်ပြေတယ်ဘယ်သူနဲ့မှအဆင်မပြေဘူးဆိုတာလေလုံးဝမရှိတော့ပါဘူးတဲ့ဘာလို့လဲဆိုရင်နိဘကောညံရင့်ကျက်လို့ဘာညံလဲဆိုရင်နိဘကောကိလေသာတွေကိုလောင်မြိုက်တတ်တဲ့ညံအနောက်တွေကိုကြည်စီတဲ့ညံအနောက်တွေကိုဆုံးစီတဲ့ညံလေ မိမိတို့ရဲ့အပေါင်းအဖော်တွေပေါင်းတို့သာပေါင်းနေရတဲ့လောကတာဝန်အရပဲပေါင်းရတော့လေအများနဲ့နေနေရတယ်တာဝန်အရပဲနေနေရတယ်နေချင်တာလည်းမဟုတ်တော့ဘူးမနေချင်တာလည်းမဟုတ်တော့ဘယ်တတ်နိုင်မှာတော့ဒီမိသားစုဒီကြားထဲမှာလူလာဖြစ်မှာတော့ဒီမိသားစုနဲ့နေရမှာပေါ့ဒီချွေရံပြိတ္တဒီပြိတ္တထဲမှာလူလာဖြစ်မှာတော့ဒီပြိတ္တထဲမှာ နေရမှာပေါ့သူတို့ရှိလို့ငါဟုတ်လာပြီလဲမထင်ဘူးသူတို့ရှိလို့ငါရှုပ်လာပြီနဲ့မထင်တော့ဘူးတဲ့ဟုတ်တာရှုပ်တာနေစိတ်ထဲမှာလုံးဝမရှိတော့ဘူးတဲ့အဲ့ဒါကိုနိဗ္ဗာန်လို့ခေါ်ပါလေအဲ့ဒီနိဗ္ဗာန်ဉာဏ်ရဖို့အတွက်ကနေ့ပြောခဲ့ပါတယ်ခန္ဓာကိုယ်ကြီးဟာဒီယုတ်ဒီနံဟာနိဗ္ဗာန်ကိုလိုက်လို့မရပါဘူးတဲ့ဒီဘက်လောကမှာပဲအဆုံးထားခဲ့ရပါမယ် လေကြီးဟန်လည်းပဲဘလို့မှခိုးပဲကုန်းပေါ်လူသာတက်သွားလို့ရမယ်လေကြီးကတက်လိုက်လို့မရပါဘူးလောကတန်တရာဒီရေပြင်းပါပဲအဆုံးထားပြစ်ခဲ့ရပါလေတကယ်ညံတဲ့အတွက်ကြီးတော့ဒီရုပ်လည်းပဲနောက်ဆုံးအဆုံးထားခဲ့ရမှာပါပဲဒီနံလည်းပဲနောက်ဆုံးအဆုံးထားခဲ့ရမှာပဲဒီခန္ဓာကိုယ်လည်းပဲအဆုံးထားခဲ့ရမှာပါပဲပို့ဖို့တန်တန်မတွက်လိုက်ပါနဲ့လက်သေးခြေသေးလက်ပြားခြေပြားသမင်မဲလေးအဖြူလေးသွားလေးဆန်
ခဲ့တာလဲဆိုရင်မိချောင်းဘဝကလေးကတိခဲ့တာ तू လိုက်လို့မရတော့ဘူး तू လိုက်လို့မရတော့ဘူး तू ကုန်းတော့တက်လို့မရတော့ဘူးထားခဲ့ရတဲ့ဓမ္မထုံးစံအတိုင်းဝိဝေကမနုယုတ်တော်ဟံနိပကောစသုတံဟူတော်တဲ့အရှင်ဘုရားတပည့်တော်တို့တည်းအဲ့ဒီဉာဏ်ရှိလူကိုပဲကာယဝိဝေကဖြစ်နေပါပြီဘုရားအရှင်ဘုရားတပည့်တော်တို့တည်းအဲ့ဒီဉာဏ်ရှိလူပဲစိတ်တဝိဝေကဖြစ်နေပါပြီဘုရားဘယ်အာယုံမှလည်းလမ်းမဆွဲပါဘူးဘုရားဘယ်အပေါင်းအသင်းမှလည်းမလမ်းမဆွဲပါဘူးဘုရားမဖြစ်လို့နေနေရတဲ့အပေါင်းအသင်းပရိသတ်ကြားမှာမဖြစ်လို့သာနေလိုက်ရုံပေါ့ပေါင်းလာကြည့်လို့လည်းမရှိပါဘူးဘုရားမတွေ့ခြင်းမှုဆိုတာလည်းမရှိပါဘူးဘုရားအဲ့လိုပဲတပည့်တော်တို့စိတ်ကလည်းပဲစိတ်ဆိုတာအာယုံနဲ့ပေါင်းလို့ရှိပါတယ်ဗျာဒီအာယုံနဲ့ဆုံကျင်လို့ဆုံတာလည်းမဟုတ်ဘူးမဆုံကျင်တာလည်းမရှိတော့ဘူးဆုံတဲ့အခိုက်ဆုံတာမှန်သိနေပါနဲ့အသင်းနဲ့ဆုံရင်လည်းဆုံမှန်သိနေတဲ့အတန်နဲ့ဆုံရင်လည်းဆုံမှန်သိနေတဲ့အနတ်နဲ့ဆုံရင်လည်းဆုံမှန်သိနေတဲ့တရားနဲ့ဆုံရင်လည်းဆုံမှန်သိနေတဲ့အရဏာနဲ့ဆုံရင်လည်းဆုံမှန်သိနေတဲ့အတွေ့အထိနဲ့ဆုံရင်လည်းဆုံမှန်သိနေတဲ့အတွေ့အကြံနဲ့ဆုံရင်လည်းဆုံမှန်းသိနေတယ်အဲ့ဒီဆုံတဲ့အခိုက်မှာမဆုံမြင်ဘူးဆိုတာလည်းမရှိပါဘူးဖေရဘယ်အာယုံလေးမှတပည့်တော်တို့ဆုံမြင်နေဆိုတာလည်းမရှိပါဘူးဖေရဒီစိတ်ဖြစ်နေမှတော့ဒီအာယုံတွေကမဖြစ်လို့ဆုံနေရတာပါဗျာလူဖြစ်နေမှတော့လူတွေနဲ့ကမဖြစ်လို့ဆုံနေရတာပါဗျာနတ်ဖြစ်နေမှတော့နတ်တွေနဲ့ကမဖြစ်လို့
ဆုံးနေရတာပါဗျာစိတ်ဖြစ်နေမှာတော့ဒီအာယုန်လေးနဲ့ကမဖြစ်လို့ဆုံးနေရတာပါဗျာတဲ့အဲ့ဒါတာသဘောပေါက်ရင်ဘယ်မလဲလောဘမလာတော့ပါဘူးဘယ်မလဲဒေါသမလာတော့ပါဘူးဘယ်မလဲမောဟမလာတော့ပါဘူးဘာဒုနဲ့မဆုံရင်လို့တွန်းဖယ်နေတာမျိုးလည်းမရှိပါဘူးဘာဒုနဲ့ဆုံရင်လို့ဆွဲခေါ်တာမျိုးလည်းမရှိပါဘူးပုဂ္ဂိုလ်တတ္တဝါလို့ခေါ်တဲ့ကာယပေါ်မှာနဲ့ဆွဲခြင်းတွန်းခြင်းမရှ
ဒီနေ့ဘုရားရှင်ကိုရောမြတ်ကြီးရဲ့တရားတော်ဒီကိုကျေးဇူးတော်ရှင်ရွှေဦးမင်းဆရာတော်ဘုရားကြီးကူစားပြောပြနေတာပါမယ်။ ဆရာတော်ဘုရားကြီးရှိနေစဉ်လို့နှလုံးသွင်းပြီးတော့ဆရာတော်ဘုရားကြီးရှိရင်လေဒီပွဲမျိုးမှာဒီလိုပဲဟောပြီးပြောပြီးမှာပဲဟောပြီးပြောစီခြင်းတာပဲလို့အဲ့ဒီစိတ်နဲ့ပဲပြောပြနေတာပါဝိဝေကမနုယုတ်တော်ဟံနိဗ္ဗာန်ကောစသုတံဟုတော်အရှင်ဘုရားတပည့်တော်တို့ဉာဏ်လေးရင့်ကျက်လာပြီးဉာဏ်လေးကောင်းလာပြီးဆိုရင်ကာယဝိဝေကစိတ်တဝိဝေကနေနိုင်ပါပြီဗျာ တပည့်တော်တို့မှာအသိဉာဏ်တော့ရှိပါပြီဥပတိဆိုတဲ့ဒီယုတ်ဒီနံကိုတပည့်တော်တို့ထားကြရမှာမသိပါဘူးဗျာတပည့်တော်တို့နိဗ္ဗာန်စံဝင်လိုပါတယ်ဉာဏ်ဓာတ်ထည့်ရင့်ကျက်လိုပါတယ်ဆိုရင်နိဗ္ဗာန်ကောစသုတံဟုတော်နိဗ္ဗာန်ကောစဉာဏ်နဲ့ရင့်ကျက်တဲ့ရင့်ကျက်တဲ့ရင့်ကျက်စင်နေဆိုရင်သူ့တံဟုတော်တိနာကိုကောင်းစွာလုံခြုံရမယ်လေ ตีนะดิสิญเจียนยะเมตีนะดิมุญญะยะเมตีนะดิลงจงยะเมมะเปี่ยวมะจูมะป่องมะเปี่ยวมะจ้ามะหญ่วยมะน้วนเมเนี่ยได้เลยตีนะดิสิญเจตะแค่สิญเจนานุษย์ရှင်มิมิรุสึกกะลีหาปูปิรุสิญเจนาบาเดมิมิรุญญานนี่หาปูปิรุยิ้งเจ่แท่เม็ดลาบาเดตีนะสิญเจอองเลส่องชอกบาตีนะสุนังกะงาบาตีนะคันวะปะโซเมยะเดชิบันตีนะอะคันอะเลยอซวานัยนะมะส่องต้องยะเด ရှင်လေးရှင်သီလရဟန်းလေးရဟန်းသီလဆရာဆရာသီလတွေကိုစောင့်ထင်းရတယ်အဲ့ဒီသီလတွေစောင့်ထင်းတယ်လို့ပဲကြည့်ဆရာတွေကလည်းဆရာတန်ဝန်ကြီးသီလပါပဲတပည့်တွေကလည်းတပည့်တန်ဝန်ကြီးဆရာတော်တန်ဃာတော်တွေကလည်းဆရာတော်တန်ဃာတော်တွေဘက်ကတန်ဝန်ကြီးတပည့်တက္ကမတွေကလည်းတပည့်တက္ကမတွေဘက်ကတန်ဝန်ကြီးဆရာဆရာမတွေဆရာဆရာ ငါတော်ဆရာတော်တွေကဟောလို့ပြောလို့ဆုံးမလို့ဆရာဝတ္တရားကြည်ရင်တခါတကမတွေကလည်စွမ်းသင်္ကန်းကြောင်းစီပစ္စည်းလေးပါနဲ့တာဝန်ကြည်ကြရင်အဲ့ဒါကိုသူ့တန်ဝန်တော်လို့ခေါ်ပါတယ်သူလည်းပဲကောင်းအောင်နေတယ်ကိုလည်းပဲကောင်းအောင်နေတယ်သူလည်းပဲကာယကံလုံးကြုံတယ်ဝစီကံလုံးကြုံတယ်ကိုလည်းပဲကာယကံလုံးကြုံတယ်ဝစီကံလုံးကြုံတယ်ကိုနဲ့ကိုလုံးတဲ့တဲ့တာဝန်တရင်ဝတ္တရားတွေလုပ်ပဲသူလည်းပ
ဖြစ်လာပါလေတဲ့အဲ့ဒီဉာဏ်ချက်နာတာနဲ့အမြကာယဝိဝေကတွေလည်းဖြစ်လာပါတယ်စိတ်ဓာဝိဝေကတွေလည်းဖြစ်လာပါတယ်ဘလောက်ထိမှဖြစ်လာတယ်လဲဆိုရင်တယုတ်ဒီနံဒီခန္ဓာကိုယ်ကောင်ကြီးဟာဝိဝေကမနုယုတ်တော့ဟန်နိပကောစသုတံဝုတော့ ဒါရီမိအန်တိမန်ဒီဟံတမ္မတံဗုဒ္ဓတန်တနိအခုမျက်မှောက်ထင်ထင်ဘုရားရှင်ကိုတော်မြတ်ကြီးရဲ့တန်တနာတော်မှာတပည့်တော်သိပါပြီဗျာတဲ့အိမန်ဒီဟံဟောဒီခန္ဓာကိုယ်ကြီးကအန်တိမန်နောက်ဆုံးပါပဲဗျာအဲ့ဒီနောက်ဆုံးခန္ဓာကိုယ်ကြီးကိုတပည့်တော်နောက်ဆုံးအနေနဲ့ထမ်းထားရတာပါဗျာတဲ့ဒီယုတ်ဒီနံဒီခန္ဓာကိုယ်ကြီးလည်းဘာလို့ပြစ်လိုက်ရမှာလဲစွန့်ပြစ်လိုက်ရမှာ ပကတိနိဗ္ဗာန်ကိုရောက်ရင်လည်းပဲဒီယုတ်ဒီနံကစွန့်ထားခဲ့ရမှာဖြစ်တယ်လို့ဒီယုတ်ဒီနံရှိနေရင်လည်းပဲတပည့်တော်စိတ်ကယုံနံကိုဟိုထင်ဒီထင်စွဲတတ်တဲ့ကိလေသာတွေမဖြစ်တော့ဘဲနဲ့ဒီယုတ်ဒီနံကိုမျက်ဝါးထင်ထင်မြင်ပြီးတော့စွန့်ခဲ့ရမှမှန်သိပါပြီဗျာတဲ့တကယ်ပြောရင်တော့ဒီယုတ်ဒီနံကကိုကစွန့်ရင်စွန့်မစွန့်လည်းပဲသူကစွန့်နေတာပါပဲဗျာတဲ့ တပည့်တော်အတိညာပေါ်ပါပြီဖေဟာတပည့်တော်အတိညာရှင်းပါပြီဖေဟာအစကတပည့်တော်ကကိုယ်ထင်တိုင်းထင်လို့ရတဲ့ကောင်းမေနေတဲ့ဒီယုတ်ဒီနံကတကယ်တမ်းကျတော့ကိုယ်အစွန့်အောင်မဆောင်ပါဘူးသူကဘာဖြစ်နေတာလဲစွန့်သွားရတာတပည့်တော်တို့ဒီယုတ်လည်းမစွန့်နိုင်ပါဘူးဖေဟာဒီနံလည်းမစွန့်နိုင်ပါဘူးဖေဟာတပည့်တော်တို့စွန့်ရတာမဟုတ်ပါဘူးဒီယုတ်ဒီနံကိုက
Song tua ba de bia de phi bi bia do a phin song tua de po bi pyo do a phin song tua de thain sha phi bi chou do a phin song tua de be a yong phi bi song tua da ba ba de bia be shu sait phi bi song tua da ba ba de bia တပည့်တော်တို့ကစွန့်ရစွန့်ရမယ်လို့ထင်နေတာတပည့်တော်တို့စွန့်မယ်ဆိုတော့ဒီယုတ်ဒီနံကအလိုလိုစွန့်နေပါပြီဗျာဒီယုတ်ဒီနံနေရဲ့ဖြစ်မှုပြက်မှုတဘောပုံမှုပြောင်းမှုတဘောထင်ရှားပြီးချုပ်သားမှုတဘောဖြစ်ပြက်တဘောတွေကိုညံနဲ့မြန်ဝန်းထင်ထင်တွေးတော့ယုံနံကတော့မှကိုယ်စွန့်မှတယ်ဆိုရင်အပေါင်းအသင်းကလည်းပဲကိုယ်စွန့်မှပါပဲဗျာတဲ့အဲ့ဒါလို့တည်တာနဲ့အမြတ်တပည့်တော်တို့စိတ်ကလေးဟာကြည်လင်အေးချမ်းလာပါတဲ့အနောက်တွေပါဖြစ်လေဆုံးသွားပါလေဒီယုတ်ဒီနံဒီခန္ဓာကတော့သူဓမ္မသဘာဝအရာစွန့်နေကိလေသာအနောက်တွေကြတော့တပည့်တော်တို့ကကြိုးစားမှစွန့်လို့ရမှာပါဗျာတဲ့ယုံနံအာယုံဓမ္မတွေကယုံနံတွေကအာယုံဓမ္မတွေကရှုစိတ်တွေကသူ့သဘောသူ့ဓမ္မသဘာဝပရမတ်တွေကစွန့်နေကိလေသာကြတော့တပည့်တော်တို့ကစွန့်ကျင်တဲ့စိတ်နဲ့စွန့်ရမှာပါဗျာယုံနံတွေကနောက်ကြည့်တာမဟုတ်ပါဘူးဗျာအပေါင်းအသင်းတွေကနောက်ကြည့်တာမဟုတ်ပါဘူးဗျာတကယ်နောက်အောင်လုပ်နေတာကကိလေသာတွေပါနိဝရဏတွေပါဒီလောဘဒီဒေါသဒီမောဟတွေပါပဲဆရာတော်ဘုရားကြီးမိန့်ခဲ့တယ်လို့အခုတပည့်တော်တို့ကိုယ်စိတ်ကိုကြည့်ပါတယ်အဲ့ဒီစိတ်ထဲမှာအခုအနောက်တွေကင်းပါတယ်ဗျာတရားပွဲပြီးရင်တော့ပြန်များပုံနေမလားမသိဘူးအိမ်ပြန်ရောက်ရင်တော့ပြန်များပုံနေမလားမသိဘူးတပည့်တော်တို့အဲ့ဒီအနောက်တွေကိုတကယ်ဆုံးအောင်ထိစွန့်နိုင်မှသာလျင်နောက်ဆုံးဖြစ်မှာပါဗျာတဲ့ဒီခန္ဓာကိုယ်ကြီးကိုဘာဖြစ်အောင်လုပ်ရမလဲဒီခန္ဓာကိုယ်ကြီးကိုနောက်ဆုံးဖြစ်ခြင်းနဲ့ဆိုရင်ကိလေသာအနောက်တွေကိုဆုံးအောင်ကိုစွန့်ရမယ်ဘယ်လောဘမှမမက်နဲ့အာမကုနဲ့ဘယ်ဒေါသမှမမက်မဲ့အာမကုနဲ့ဘယ်မောဟမှမမက်နဲ့အာမကုနဲ့ဘယ်မာနဒိဋ္ဌိမှမမက်နဲ့အာမကုနဲ့ဘယ်ကိလေသာမှမမက်ပါနဲ့အာမကုပါနဲ့တဲ့အာကုလည်းပဲသူခိုင်းတာပါကိုခိုင်းလို့မရပါဘူးတရားနာပရိသတ်အပေါင်းသူတော်ကောင်းတို့ဒီခန္ဓာကိုယ်ကြီးကတော့နောက်ဆုံးဘာလုပ်ရမှာလဲစွန့်ရမယ်ဓမ္မတဘာဝကိလေသာအနောက်တွေကြတော့ကိုယ်ကစူးစမ်းပြီးတော့ဆုံးရမေတဲ့ကျေးဇူးတော်ရှင်ဆရာတော်ဘုရားကြီးဟာဒီခန္ဓာကိုယ်ကြီးတော်ဓမ္မတဘာဝအရာမဆုံးငယ်ဘူးလားဆုံးငယ်လားအဲ့ဒါကဓမ္မတဘာဝအရာဆုံးတာဆရာတော်ဘုရားကြီးကိုယ်တိုင်ဆုံးသွားတာကြတော့ကိလေသာအနောက်တွေကိုဆုံးသွားတယ်နိဝရဏအနောက်တွေကိုဆုံးသွားတယ်တဲ့အနောက်တွေဆုံးလို့ကိုယ်ပဲဒီခန္ဓာကိုယ်ကြီးကနောက်ဆုံးဖြစ်တာပါတဲ့တရားနာပရိသတ်အပေါင်းသူတော်ကောင်းတို့ဆရာတော်ဘုရားကြီးမိတ်နဲ့ကိုယ်စိတ်ကလေးပြန်ကြည့်ဆိုတာပေါ်တီပေါ်ဆာရဲ့လို့မတွက်ပါနဲ့တကယ်ကြီးကျယ်ပါတယ်တကယ်မြင့်မြတ်ပါတယ်အနောက်တွေမှန်သမျှမကတ်နိုင်မဝင်နိုင်မဲအနောက်တွေဆုံးပြီးတော့နောက်ဆုံးဘဝဖြစ်အောင်ကျင့်နေနီးပါလေတဲ့ဒါကြောင့်ဆရာတော်ဘုရားကြီးရဲ့ဂုဏ်ကျေးဇူးတွေကိုရည်မှန်းပြီးတော့ဆရာတော်ဘုရားကြီးစွန့်ခဲ့တဲ့ခန္ဓာကိုယ်ကြီးကိုတော့လောကတဘာဝအဂိဇာဘနာပူဇော်လိုက်ရတော့လေပဲဆရာတော်ဘုရားကြီးကရုပ်ပွားတော်ကြီးဆင်းလူတော်ကြီးကိုထားပြီးတော့ဒါကြီးကစွန့်ခဲ့ရမှာပဲဒါကြီးကစွန့်ခဲ့ရမှာပဲလို့ကိုယ့်ကိုအမြဲဆုံးမတာတွေကိုသဘောပေါက်ပြီးတော့တရားနယ်လေးရုပ်ပွားတော်ကိုကြည်ညိုပါပညာနယ်လေးပဲရုပ်ပွားတော်ကိုမြင်အောင်သိအောင်ကြည်ပါတကယ်တမ်းကြတော့ဒီခန္ဓာကိုယ်ဒီဟာကိလေသာအနောက်တွေဆုံးမှာနောက်ဆုံးဖြစ်ပါလေတဲ့မိမိတို့တတွေကိလေသာအနောက်တွေဆုံးအောင်ကျင့်ကြံကြိုးကုပ်အားထုတ်နိုင်သဖြင့်လေးတစ်ဖွဲ့ပဲအသုံးကျတဲ့ယူသွန်းလို့မရတဲ့ဒီခန္ဓာကိုယ်ကြီးဟာဒီဘဝဒီခန္ဓာနဲ့တို့နဲ့တော့နောက်ဆုံးမယ်လို့သဘောပေါက်သိမြင်နိုင်တဲ့ဉာဏ်နေပေါ်ပြီးနိဗ္ဗာန်ကိုရရောက်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်းကြည့်တခါအာလုံးပဲဆရာတော်ဘုရားကြီးရဲ့ဂုံကျေးဇူးတွေအနန္တဂုံကျေးဇူးတွေကိုရည်မှန်းပြီးတော့ဆောင်ရွက်ကြတဲ့ရုပ်တုတော်ဖွင့်ပွဲအလူမင်္ဂလာကုသိုလ်ဒါနသီလသမထဝိပဿနာဝေယဝဆာကုသိုလ်အစရှိတဲ့ကုသိုလ်တွေဟာဒီလောက်ကြီးကျယ်ဒီလောက်မြင့်မြတ်တာမိမိတို့စိတ်ထဲမှာမိမိတို့အသိဆုံးပါပဲဒီလောက်ကြီးကျယ်မြင့်မြတ်တဲ့ကုသိုလ်တွေကိုမိမိတို့အမြဝေရင်တန်လို့လို့မခေါ်လို့တဲ့ကျောင်းဆောင်လက်ကအစနဲ့မျက်နှာကောင်းနေအများကြီးရှိပါတယ်။မိဟောင်းပါအောင်ဆရာသမားဟောင်းနေလည်းရှိပါတယ်။အဲ့ဒီနဲ့မျက်နှာကောင်းနေကိုမမြင်ရပေမဲ့ရှိတယ်ဆိုတာတည်တည်ချာချာသိပြီးတော့
မိမိတို့ရဲ့မြင့်မြတ်တဲ့ကုသိုလ်ပါရမီတွေရဲ့အဖို့ဘာကကိုသာဓုနုမောခေါ်လိုခြင်းတဲ့ပုဂ္ဂိုလ်တို့အားတည်တည်ချာချာအာရပါရဝမ်းမြောက်ဝမ်းသာနဲ့ထတ်တူထမြတ်ရစေလိုတဲ့စိတ်နဲ့ရည်စက်တုံချအမြတ်ပြေဝေကြပါကုန်စို့အရှင်မြတ်ဘုရားဘုရားတပည့်တော်တို့သည်သာသနာတော်ကိုชีญูล้วยละกองชีญูล้วยละกองตระณา3บางโกตระณา3บางโกยงจีล้วยละกองยงจีล้วยละกองกังกันอิอโจโกกังกันอิโกนาเลล้วยละกองนาเลล้วยละกองนิพพานโกนิพพานโกยีมั้นล้วยยีมั้นล้วยเจซูดอเชเจซูดอเชตัดดอเชญาติอีญาติกงดอกงดอเจซูดอโตโกเจซูดอโตปูโซดออาภิปูโซดออาภิยกตุดอพวนบวยยกตุดอพวนบวยอลุมิงกะลาปูโซดออาภิกุตุกองมุโตโกกุตุกองมุโตปิลุงจบากายบากงอีအရှင်မြတ်ဘုရားဘုရားတပည့်တော်တို့သည်ထိုကုသိုလ်ပြုပွဲ၌တရဏဂုံသီလတို့ကိုသောက်တည်ပြည့်လျင်ဘုရားအမှုရှိသောသံဃာတော်အရှင်မြတ်တို့အားသင်္ကန်းအစာရှိသောလူပွဲဝတ္ထုအစုစုတို့ကိုလူတန်းရပါကုန်၏သုံးခဲပွဲပေါ်စဉ်ချိုချင်ရတာဖြာဖြာတို့ကိုယိုသေးစွာသက္ကာလူတန်းညပါကုန်၏ဧပရိတ္တတို့အားကျွေးမွေးကြပါကုန်၏ဝေယဝဆန်တို့ကိုလူလီသည်မရှိအောင်ဆောင်ရွက်ကြပါကုန်၏ဆရာတော်ဘုရားကြီး၏ယုတ်ထုတော်ကိုပုံစုတိတိလူတန်းရပါကုန်၏အလိုရှိရာသုံးဆောင်နိုင်ပါစေခြင်းအကျိုးငါတသိန်းအလူတသိန်းအလူလူတန်းရပါကုန်၏တရားတော်မြတ်ကိုယိုသေးစွာနာကြားပြီးလျင်ချင်းချံကြိုးကုန်အထုတ်ကြပါကုန်၏အရှင်မြတ်ဘုရားဘုရားတပည့်တော်တို့ပြုခဲ့ရသောကုသိုလ်ကောင်းမှုสุสุโดอีสุสุโดอีอโพบังกะโกอโพบังกะโกอะเถเถชาอะเถเถชาอะเถเถชากงดอมีบะนัมปามีบะนัมปาสยาตมาสยาตมาสุเมโยไม่สุเมโยไม่สุปริตันโดอาละกองปริตันโดอาละกองอะทุอาภิญเจซูดอရှင်เจซูดอရှင်ဆရာသခင်သက်တော်ရှင်ရွှေဥမေဆရာတော်ဘုရားကြီးအား၎င်းเจซูดอ